မကွေးတိုင်းကံမမျိုးနယ်ကြက်ထူရဲစခန်းကိုလက်နက်ချပြီးပြည်သူ့ရင်ွေခိုလုံဖို့ရေးထားတဲ့စာရီကို drone နဲ့ကျေချပြီးနောက်အဲ့ဒီစခန်းကစစ်ကောင်စီတပ်သားတွေဟာစခန်းဆုံးခွာသွားတယ်လို့ရင်းမှတ်ပေခရိုင်တရင်အမတ်20ရူးမရစာနယ်စည်းမချအဖွဲ့စည်းကတည်ရပါတယ်好了，盘个些个。包括咱那些一家，街头也是干嘛去的？是搞些的大瑞哥，咱那差别比都因为可能某其他的啥瑞哥，搞个一不瑞哥中呢，就嫁给他皮巴嘞。哎，你街头也是干嘛？人家东山文件呢，得算那边，搞个一不瑞哥，包括咱上阿爷文件啊，你啥比？是看对某中呢，朋友差别呢？包括咱那些也嘛咯。လက်နက်ချပြီးသူရင်ွေခိုလုံမှုရေးထားတဲ့စာရီကိုထပ်မံအတည်ပြုကြေချခဲ့တာလို့ရင်းမှတ်ပေခရိုင်တရေအမတ်20ယူမရာစာနယ်စည်းမချဘူးလက်ကုံးအင်ကပြောပါတယ်။ဒီကတော့ကျွန်တော်တို့ဒီစကန်သိမ့်မှုအတွက်ဆိုပြီးကျွန်တော်တို့ဟောချက်လေးဟိုဒီဒရော့ဘုံးနေနဲ့ကျွန်တော်ချပြီးတော့ပေါ့ကျွန်တော်အရင်ဆုံးဖိတ်ချက်ရိုက်ချူတယ်ပြီးတော့ကျွန်တော်ပေါ့နော်20ရက်နေ့ကကျွန်တော်ကဒီရေစကန်လေးကိုကျွန်တော်ဟွာပို့လက်နက်ချဖို့အတွက်အရေးအဝါဖြစ်ဖို့တော့ပေါ့နော်လက်နက်ချမယ်ဟိုအဖြစ်မဲ့ဆိုရင်ကျွန်တော်ဒီဒီဒီရင်းခိုးလုံးပေါ့နော်ဒီပေါ့ဟိုလင်းဝင်မဲ့ဆိုရင်ဆက်တယ်ဖို့ဖုန်းနံပါတ်တွေဆိုတဲ့ဟာကိုကျွန်တော်ဂျုံနဲ့သွားပြီးတော့ဟိုကျေးလိုက်တာအဲထိချခဲ့တယ်ဒါပေမဲ့အခုဒီ22ရက်နေ့လက်ခံတနားခွဲလောက်မှာသူတို့ဘုံလုံးဒီစကန်ဆော့ပြီးတော့ထွက်သွားတယ်လို့ကျွန်တော်သိရတယ်ကျတူရစကန်ကစကောက်စီတသားတွေဟာစကန်ကိုဆော့ခွာသွားပြီးနောက်စကန်အတွင်းကစာနယ်ရိတ်ခါတွေဖြစ်တဲ့စက်အိတ်6အိတ်နဲ့ရိတ်ခါတချို့လည်းရရှိခဲ့တယ်လို့ဂျီမတ်ဘေခရန်တရင်အမတ်20ယူမရာစာနဲ့ဈေးမချတာဝန်ခံကပြောပါတယ်အဲဘယ်လိုခုဇမတို့ရာစာနဲ့ရိတ်ခါနော်စာနဲ့ရိတ်ခါတွေစာစာလင်းငါ6လုံးရမယ်ရနော်စာ6လုံးရမယ်ဟိုဂျန်နယ်စာရိတ်ခါကနည်းနည်းတော့ရကြတယ်ဗျဟုတ်ဟိုကျွန်တော်တို့အခုစခန်းကိုကျွန်တော်တို့အခုမှကျွန်တော်တို့စခန်းဘန်ဂါတွေတို့ခြံစည်းရိုးတွေစခန်းကိုအကုန်ဝင်ရှုံနေတယ်ကျွန်တော်တို့အကုန်လုံးနည်းနည်းရှင်းလင်းရေးအကုန်ဝင်နေတယ်ဗောဗျာနော်ဟုတ်ဟုတ်ကဲ့လာ22ရက်နေ့မှာတော့ကျက်ထူရေစကန်ကိုကာကွယ်ရေးအဖွဲ့တွေဘက်ကနေနေမင်းရှင်းလင်းရေးတွေဆက်လက်လုပ်ဆောင်နေတယ်လို့လည်းသိရပါတယ်။ဒါကယူနီဖောင်းနဲ့ယူရတယ်ဝတ်ချင်ရအောင်။ဝတ်ချင်ရအောင်လို့